ဒီကနေ့ရေရုံမြွေကွေးကျန်းစီစဉ်ကနေကြိုဆိုလိုက်ပါတယ်ဒီကနေ့ရေရုံမြွေကွေးကျန်းစီစဉ်ကနေရိုက်ကူးတင်ဆက်ပေးသွားမှာကတော့ရန်ကုန်မြို့တောင်ဝင်းမြို့နယ်ရှိမန္တလေးဂီတစီယောပဟိုမှာကျင်းပပြုလို့မြဖြစ်တဲ့နေစဉ်ကျင်းပမဲ့ဖြစ်တဲ့မြမဂီတစီယောပဟိုရုံးကသစ်ဖို့မှာခံနာမဲ့ဖြစ်ပါတယ်ရှင်ဒီနေ့ခံနာမှာဆိုရင်မြမနိုင်ငံဂီတလောကကိုပုံမတော်တက်လာအောင်ဆောင်ရွက်ပေ
မြန်မာနိုင်ငံဂီတစီယုံပို့ဟို၄၅ကျော်စွာရွှေပြည်အယုတ်ထုဖွယ်ဝဲနေရုံးကန်တဲ့ဖွယ်ဝဲခန်းနာကိုမြန်မာနိုင်ငံဂီတစီယုံနာရကကြီးစီတူဒေါက်တာဘဘပုဂ္ဂလိတင်အောင်ရဲ့အဖွဲ့ဝင်များမြန်မာနိုင်ငံဂီတစီယုံမှအကြံပေးအဖွဲ့ဝင်များအာနာပိုင်အဖွဲ့စည်းတီတီမှတာဝန်ရှိပုဂ္ဂိုလ်များလူထုလူနည်းစားအဖွဲ့တီတီမှတာဝန်ရှိပုဂ္ဂိုလ်များမြန်မာနိုင်ငံဂီတစီယုံပို့ဟိုမှအလုံးမှုဆောင်ကော်မတီဝင်များယုန်ကီတာစီယုံမှာဥက္ကဋ္ဌအတွင်ရေးမှုများနဲ့ကော်မတီဝင်များဂီတာစီယုံအဖွဲ့ဝင်များနဲ့ဖိတ်ကြားထားသောဧည့်သည်တော်များစုံစုံလင်လင်တက်ရောက်ခဲ့ကြပါတယ်အခမ်းအနားစတင်ချိန်မှာတော့မြန်မာနိုင်ငံဂီတာစီယုံနာရကကြီးစီတူဒေါက်တာဘဘဘိုကလေးတင့်အောင်မြန်မာနိုင်ငံဂီတအစီယုံရဲ့ဒုဥက္ကဋ္ဌများဖြစ်ကြတဲ့ဘဘဦးတင်ဦးလေးဦးသိမ့်ဟန်ကြီးဦးရီအေးနဲ့ခီမာနေဝင်းတို့ကဖဲချုပ်ဖြတ်ကအခမ်းအနားကိုဖွင့်လင်းခဲ့ကြပြီးဆရာကြီးလင်းငါကျော်စာရှေပီအေးကျေးရုပ်ထုကိုအမွှေးနဲ့တာရီများနဲ့ပတ်ဖြန်းခဲ့ပါတယ်ရှင်အရင်နောက်မှာတော့မြန်မာနိုင်ငံဂီတစီယုံပို့ဟိုဒုဥက္ကဋ္ဌဦးတင်ဦးလေးမှနှုတ်ခွန်းဆက်အမှာစကားများပြောကြားခဲ့ပြီးမြန်မာဂီတနှင့်ဖြစ်ပေါ်လာဖို့အကြောင်းကိုလည်းမြန်မာနိုင်ငံဂီတစီယုံပို့ဟိုဒုဥက္ကဋ္ဌဦးလေးမြင့်ကလည်းရှင်းလင်းပြောကြားခဲ့ပါတယ်ရှင်ပါရှင်မင်္ဂလာပါသမီးကဘာဆရာဒီနေ့ခန္ဓာပြုလို့ကျမပုံနဲ့ကျမပြုလို့ဖြစ်ခဲ့တဲ့ရွေချယ်လေးတိပြလေရှင်ဒီနေ့ခန္ဓာတော့သမီးရဲ့မြန်မာနိုင်ငံမှာမရှိသေးတဲ့မြမဂီတာနေ့အခမ်းအနားကျူဆိုတဲ့ခန္ဓာဖြစ်ပါတယ်နောက်ဒုတိယတော့အလင်္ကာသောသောဆရာရှိပြီးရဲ့ကျေးကိုကျူဆိုတဲ့ခန္ဓာရဲ့နောက်တတိယတော့အောက်ယုံကတစ်ပွင့်လက်တဲ့ခန္ဓာဆိုလို့သုံးခုတစ်ပိုင်းနဲ့ကျင်းပါခြင်းဖြစ်ပါတယ်မြမဂီတာနေ့ကိုနှစ်စဉ်ပြုလုပ်ခဲ့တာဆိုရင်ဒီနေ့မှဆိုရင်ဘယ်နှစ်နည်းမြောက်ရှိပါသလဲရှင်ဒီနေ့ကတော့သမီးမြမဂီတာနေ့က၄နှစ်မြောက်ပါပြီဂီတာနေ့ပေါ်ပေါက်လာတာလဲဥရောပနိုင်ငံမှာပြန်ကြည့်လို့ရှိရင်ပြည်ထောင်စုနေရှိတယ်လွတ်လိုင်းနေရှိတယ်နောက်တကအလုံသမားလယ်သမားနေရှိတယ်တော်လိုင်းနေဆိုတာရှိတယ်တိုင်းနိုင်ငံကြီးကိုဒီမှာလဲကချင်ပြည်နယ်နဲ့ကရင်ပြည်နယ်နဲ့ကယားပြည်နယ်မွန်ပြည်နယ်နဲ့ရခိုင်ပြည်နယ်နဲ့ရှမ်းပြည်နယ်နဲ့ဆိုတာရှိတယ်တို့ကြီးကိုတွေပြန်ကြည့်ရင်လဲစာပေမှာစာပေစာစုလို့နေဆိုတာရှိတယ်ရုပ်ရှင်မှာရုပ်ရှင်နေဆိုတာရှိတယ်သို့တော့စွမ်းအားတက်တဲ့သမိုင်းဆက်သမားပါတဲ့ဂီတာသမားတွေအတွက်ဥရောပနိုင်ငံမှာဂီတာနေဆိုတာပျောက်နေတယ်ဒီဂီတနေ့တခုပေါ်ရာရဲ့အတွက်အများကြီးစဉ်းစားပြီးတော့ဥက္ကဋ္ဌမဲ့အစိုးရသင်္ကန်းလာပါမြမဂီတနေ့ရလဲတခြားနေ့ကိုယူထားတာမဟုတ်ပါဘူးနိုင်ငံတော်တချင်းရဲ့မြေဖျားခံရနေ့ကိုယူခြင်းဖြစ်ပါတယ်မြညာညို့မှာကျင်းပတဲ့ဒုဗမာစီဝဒုတိယအကြိမ်ညီလာခံမှာဒီတချင်းကိုနိုင်ငံတော်အချင်းဖြစ်နဲ့ဆုံးဖြတ်ခဲ့ကြအောင်ဒီနေ့ကိုယူခြင်းဟာဥရုအတွက်ကူကူစွာကောင်းတယ်မြမဂီတနေ့မှာဆရာအလင်းကားကျော်စွာရှစ်ပီအေးရဲ့ရုပ်ချေရုပ်ထုဖွယ်ပွဲကိုပါပြုလုပ်ဖြစ်ခဲ့ရည်ရချက်လေးသိပြသည်ရှင်ဆရာပြည်ရေးကျေးကတော့ဆရာရှစ်ပီရဥရောပရဲ့မြန်မာနိုင်ငံဂီတာစီယုံဆိုပေါ်ပေါက်လာမဲ့ဂီတာကောင်စီလက်ထက်မှာပထမဦးဆုံးအကျင်ဖြစ်တဲ့ဥက္ကဋ္ဌဖြစ်ပါတယ်။နောက်1983ခုနှစ်မှာလည်းဒုတိယအကျင်ပြန်ပြီးတော့ဥက္ကဋ္ဌနှစ်ကျင်မြောက်တဲ့ဆရာရှိပြီဖြစ်တယ်။ဆရာရှိပြီကဂီတာလောကမှာစံထားလောက်တော့အမှုပညာရှင်တယောက်ဖြစ်တဲ့ကြောင့်သူ့ကိုဂုဏ်ယူသားနဲ့ပဲဒီကြေးရုပ်ကိုထူးချင်းဖြစ်ပါတယ်။မဂီတာနဲ့နေစင်ကျမတဲ့အမြင်ဆိုတာအန်တီရောဝင်းသားတဲ့ဂုံယူရယ်လို့ပဲပြောရမှာပေါ့တိတ်ထွေသူပြောစရာမရှိဘူးဘာဖြစ်လဲဆိုတော့အန်တီရောကတကယ်မြန်မာဂီတာသမားစစ်စစ်တည်းလေအဲ့တော့အခုလုတ်တဲ့ပွဲက
and you know, go you well to let him, and I will go you there. She said, anyway, Amira, Yamaki, Tago, Lady Sasa, she doba, Zelo, and his suit. Yamanang, Kita, see you, Boho, young at the Hasuile, Conte Kane, Nina Mushi, Josa, Sawyer, and I move a tray, Yolong Emia, Sawyer, move a can, Kumuda, control a can.အရှိပေါ်အစည်းဝေးခဲမငယ်လေးနဲ့အေကန်းကျဲကိုတော့ဂီတတင်နှန်းများဂီတလုံယုံဆွေးနွေးပွဲများဂီတဟောပြောပွဲများတိတ်တက်ချင်းစီးရီမိတ်ဆက်ပွဲများပြုလုပ်နိုင်ဖို့အတွက်ဆက်လက်စီစဉ်ဆောင်ရွက်သွားမှာဖြစ်တယ်လို့သိရှိခဲ့ရပါတယ်ရှင်โอเคဒီနေ့အခမ်းအနားတော့ဒီနေ့ဂီတာစီယုံကြီးကဖိတ်ကြားချက်ရလာရောက်ပြီးတော့ဒီအဖွဲ့ဝင်တယောက်နေနဲ့လာတက်တာပါခင်ဗျာဟုတ်ကဲ့ဟုတ်ကဲ့ဆရာကြီးကစပြီးတော့မြန်မာသံဂီတာလောကမှာမြန်မာသံနာမကစတူဒီယိုဘက်ပါသူကနှစ်မျိုးလုံးရေးတက်တဲ့တီးပညာရှင်ဖြစ်တယ်ပြီးတော့ဆန်းရားတွေပါရဲ့လည်းတီးနိုင်တယ်ဆန်းရားတီးထားတာဆိုမိုးတချင်းမှာတီးထားတာကိုတွေ့ရတယ်မိုးတချင်းကနေစပြီးတော့နောက်ဦးဝင်းဦးဆိုတဲ့မောင်နှွန်းချယ်ရီမြေတို့အဲ့ဘရောက်ရိတ်ဝဲတို့အဲ့ထီကိုပါတာပေါ့နော်ဆရာကြီးကအခုခေတ်ထီပါအကျွမ်းတွင်ရှိနေသေးတဲ့တေးဆရာတယောက်အနေနဲ့ကျွန်တော်ကအတိမတ်ပြပါတယ်။ဘာပဲပြောပြောမြမဂီတမှာပထမဦးဆုံးကျွန်တော်လေးစားရတဲ့ပုံကိုတူတယ်ပါပါတယ်ဟုတ်ကဲ့ပရိသတ်များရှင်ဒီကနေ့မှာဆိုရင်တော့မြန်မာနိုင်ငံဂီတစီယုံပဟိုလင်းငါကျော်စာရှိပီအေယုတ်ထုဖွံပွဲနဲ့ရုံးကဲတဲ့ဖွံပွဲခဲနာကြောင့်ကိုပရိသတ်တွေအတွက်တင်ဆက်ပေးခဲ့တာပဲဖြစ်ပါတယ်နောက်ထပ်လည်းဘ ഹു တုတရဖွဲ့စိတ်ဝင်စားဖွဲ့အခမ်းအနားတွေကိုရန်ကုန်မြကွင်းချိန်စီစဉ်ကနေထပ်မံတင်ဆက်ပေးသွားမှာဖြစ်တဲ့အတွက်ပရိသတ်များကိုစောင့်မျှော်ကြည့်ရှုဖို့ပြောကြားရင်းနဲ့ရန်ကုန်မြကွင်းချိန်စီစဉ်ကနေနှုတ်ဆက်လိုက်ပါရရှင်။ကြည့်ရှုအားပေးကြတဲ့ပရိသတ်များအားလုံးရှင်လန်းချမ်းမြေ့ကြပါစေရှင်။